အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge ပြီးပြီး channel လေးရဲ့နေကြည့်စုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ညပြောပပြေးမဲ့နီးလေးရတော့ဟိုလောဝတ်ကိုမှဟိုစမှုဖြစ်တဲ့နီးလေးပေါ့เนาะကျွန်တော်တို့ရဲ့ဓပ်ပုံကိုလောဝတ်ကိုလှပတွားအောင်ကျွန်တော်တို့ဒီဖြူနေတော့မဲတွားအောင်ပြင်လို့ရတယ်ပေါ့เนาะဒါမဲ့အဲဖြူနေတာမဲတာကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ glowing ပေါ့เนาะဟို function ၃မျိုးလောက်ကျွန်တော်ပေါင်းဆက်မယ်ပေါ့โอเค ကျွန်တော်ဗီဒီယိုလေးကိုမစခင်မှာကျွန်တော်ရဲ့ channel ရဲ့တင်ထားတဲ့ဗီဒီယိုလေးတွေကိုအပိတ်ကြပါအောင်လို့တောင်းဆိုချင်ပါတယ်။အဲတကယ်လို့ကျွန်တော်ရဲ့ဗီဒီယိုလေးကို subscribe မလို့ရသေးဆိုရင် subscribe button လေးကိုနှိပ်ပြီးတော့ဘေးနားခေါင်းလောင်းလေးကိုကျွန်တော် all ဆိုတာလေးကိုယူခဲ့ပေးဖို့တောင်းဆိုချင်ပါတယ်။ Okay အားဆိုရင်ဆင်းဆင်းဖြစ်ရင်ကျွန်တော်ဗီဒီယိုလေးကိုတစ်ချက်စလိုက်ရအောင်။ဒါလေးကတော့ကျွန်တော် download ဆာမလဲဆိုတော့ကျွန်တော် سنا ပ်စီ application လေးဖြစ်ပါတယ်။အဲကျွန်တော် lower တဲ့ပုံလေးတွေပြပါမယ်။ lower တဲ့ပုံလေးတွေပါလို့မလဲဆိုတော့ကျွန်တော် download link မှာ Sorry ကျွန်တော် download link မှာ อ่ะเจ้าพวกนี ını, ้มาดีป่องนี่หลุเหมือนดีนอกตะคูดีป่องนี่หลุเหมือนดีป่องนี่หลุเหมือนบ่คือดีป่องนี่ก็ไม่ปาเลยยายเนาะโหดี नंबर 10ดีอานี่แหละเจ้าพวกดีอานี่แหละบ่เนาะเอ่อดีนครุหลุเหมือนบ่โอเคซินดิษเพียงซะเลยเอาอ่าแล้วก็เจ้าพวกเยเจ้าพวกเยย่อยีนี่ก็รอเตตีขันภิแล้วจี้ไปจ้ะบ่เนาะโอเคเจ้าป่องไม่สิหลุบ่ตะเมียป่องนี่ก็แล้วตึกไปไม่ต้องยินหลุบ่เนาะโอเคอ่ะซินดิษซะเลยมาสนัชซีเดี๋ยวဝင်แม้อปองเลี้ยวเหนิ่มแม้ โอเคအပောင်လေးကိုနေပြီးကျွန်တော်တို့ရဲ့ပုံတွေပုံယူမယ်ပေါ့နော်ဒါကျွန်တော်ရဲ့ပုံလေးကိုပဲယူပေးလိုက်ပါမယ်ကျွန်တော်မင်းညပြင်ပေးတဲ့ပုံလေးပဲဒါကျွန်တော်ရဲ့ပုံလေးပဲယူပေးလိုက်ပါမယ်โอเคရပြီနော်ရပြီဆိုလို့ရှိရင်တူတွေထောက်သွားပါမယ်တူတွေထောက်သွားပြီးလို့ရှိရင်ဒါကျွန်တော်ပြမယ်ဆိုတော့ B I N T A G VANDY ဆိုတာလေးရှိပါဒါလေးကိုနှိပ်မယ်ဒါလေးကိုနှိပ်ပြီးလို့ရှိရင်ဒီဟာလေးကိုထောက်မယ် BY FREE ရဲ့ဆိုတာလေးမှကျွန်တော်တို့ဟိုတက်နေတဲ့လောက်လေးပေါ့နော်မောင်လည်းမောင်ဝလည်းဝါရတယ် ဒါတော့ situation ကတ uh, ok um, okay. okay. ော့ကိုထားနေတဲ့အရွယ်စားထားပါကျွန်တော်မှုန်တာပို့ပြီးတော့ကောင်းပြီဗျမှုန်လိုက်ပါအကုန်လုံးမှုန်လိုက်ရဲ60လောက်အင်းဒီလောက်မှုန်လိုက်မယ်โอเคအဲဒီကောင်ကိုတော့ကျွန်တော်တို့အဆုံးသီးတွားလိုက်မယ်အဲဒီကောင်3လောက်ခီးတွားလိုက်မယ်ပြော့โอเคအောက်ဆုံးကောင်တော့ကျွန်တော်တို့ဒီမှာကိုကြိတ်တဲ့အရွယ်စားလောက်ပြီးတွားပါကျွန်တော်တို့ဒီလောက်ပြီးကြိတ်တယ်ဒီလောက်ပြီးโอเคစနေပြေမန်ကြီးလေးပြီးလိုက်ပါ nice ပြီးလို့ရှိရင်ကျွန်တော်အပေါ်ကဒီအပြောင်လေးဟိုဟာလေးကိုနှိပ်မယ်ပြီးတော့ view edit ကိုတွားပါမယ်အဲဒီကဘရီးယပ်စ်မှာဒါလေးကိုထောက်လိုက်မယ်ထောက်လိုက်ချင်းအလဲအားခဲရံလေးနဲ့ပုံထောက်မယ်ဒီဟာလေးကိုထောက်လိုက်မယ်โอเคနော်ဒါလေးကိုထောက်မယ်ပြီးတော့ကျွန်တော်ရဲ့အခွက်လေးတွေကိုလိုက်ပြီးချေမယ်ဗော sorry အခွက်လေးတွေမဟုတ်いやကိုခဏကူတရောက်ကုန်ချရမယ်နော်ကျွန်တော်လုံးဝကိုဒီသေးချာလေးချေနေလေးကျွန်တော်ပုံက ေူထွက်ကလှလေးပေါ့နော်ဟိုကျွန်တော်ရောက်ကစားကြတဲ့ဟိုကတော့ပြီးသားမို့တော့သိပြီးမပြောတော့ပါဘူးโอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီ BMW ပုံစံလေးကိုကျွန်တော်ပြောပြပေးပါမယ်ကျွန်တော်ဖြည်းဖြည်းချင်းလေးပဲပြပေးမယ်နော်ဟိုဒီနေရာလေးကိုကျွန်တော်ကြော်ပြပြီးတော့ हूं အဲဒါမျိုးလေးလွင်သွားတယ်ဆိုလို့ရှိရင်ဒါမျိုးလေးအတရအိုဒီဘက်ကတရအိုမြှောက်ပြီးတော့ဟိုဖြစ်လိုက်မှပဲโอเคအဲ့ဒါဆိုလို့ရှိရင်ဒါလေးနဲ့ပြောက်သွားမယ် ကျွန်တော်ဗေနေယာကိုဝါကျင်တဲ့ဟိုနေရာဝါလို့ရအောင်ကျွန်တော်လုပ်ပေးမယ်ပြီးကျွန်တော်တော र र ့ဒါလေးရဖြဖြချင်းပြတာဖြစ်တဲ့အတွက်ဟိုတီးပြီးသားလူတွေလည်းတီးခံပြီးတော့ကြီးပေးကြပါဘောနောမတီးသေးတဲ့လူတွေကတော့သိချာလေးတော့ကြီးပေးကြပါဗျာဟိုဟိုကနေကိုလုတ်တဲ့ချိန်ကြရင်ဟိုဓိမလဲစီအောင်ပေါ့ဒါလေးကကျွန်တော်မြန်မာလိုပြောတာဖြစ်တဲ့အတွက်လောဝအစီအပြေပေါ့ကျွန်တော်တော့တခြားလိုလည်းမပြောရပါဘူးဒါပေမဲ့အဲတချို့ YouTube ဗီဒီယိုတွေကြီးပြီးတော့တချို့ကလည်းကြတော့ကျွန်တော်တို့ တီချာလေးရှင်းပြပေါ့ဘာလို့တချို့နေရာတွေမှာကြော်သွားရရှိမဲ့အဲကျွန်တော်တော့အဲ့လိုမျိုးမလုပ်ပါဘူးဟိုဗီဒီယိုကြီးရဲ့လူကအကုန်လုံးမြင်နေနေတာပေါ့နော်ကျွန်တော်တော့ဆရာသား channel ရဲ့ဘာမှမရှိဘူးဗျပြည်သားလေးရောဖြည်းဖြည်းချင်းလေးကျွန်တော် like ချင်မယ်เนาะကျွန်တော်တော့မြင်မြန်မြန်ပြသွားလိုက်ပါရမယ့် criteria resize หล่นลงไปဆိုရင်ဒီဘက်ကိုတရားပြီးသွားပြီးရင်ကျွန်တော်ไลပြီးတော့ screen လေးကိုချဲ့ပြီးတော့ကျွန်တော်ไลမှောင်မှောင်ပြန်လိုက်ပေါ့เนาะဒါနေရာနေလို့စိတ်ရှည်ရတယ်ဗျဟိုကျွန်တော်တို့ဒီနေရာတွေကဟို computer နီနီကိုပြင်လို့ရတယ်ပေါ့เนาะဒီ application เนี่ยလောကကို ဟိုဆင်ပြေတယ်ဗောကျွန်တော်မနေ့ဖြန်ကြာရင်တော့ base us application လေးနဲ့ဟိုပုံအလန်းလေးလုံနည်းလေးလေးတို့ပြပေးပါမယ်ကျွန်တော်တချို့ကျတော့ سنا က် سی او ໃຊတယ်တချို့က page sa ကိုໃຊတယ်ပြီးတော့တချို့က letting room ໃຊတယ်ကျွန်တော်ဒါ၄ရှိပါတယ်ပြီးတော့ကျွန်တော် photo view ໃຊတယ်လူကတော့ photo view တိတန့်ကျွန်တော်ဟို edit tutorial လေးနဲ့လုပ်ပြပါမယ် photo view ဆိုတော့ကျွန်တော်အရင်က video တင်ခဲ့ပါပြီဒါကျွန်တော်တော်တော်လေးကိုစုံနေဗောနော်ကွန်ပျူတာနီးနီးစုံနေ ဒီ application လေးပါ photopea ဆိုတော့ကျွန်တော်မသိရင်တော့ကျွန်တော်ရဲ့ channel အောက်မှာအာရှာကြည့်လို့ရတယ်ပေါ့နော် photopea ဆိုပြီးကျွန်တော်တင်ထားလေးရှိပါတယ်အိန္ဒိယကနေပြီးတော့ကျွန်တော်တို့ application လေးပေါ့နော် application ရေးထားတာလေးပေါ့အိန္ဒိယရေးထားလေးအားလေးတော့လေးကိုအဆင်ပြေရပြကျွန်တော်ဆန်းကြည့်တယ်တော့နော်ဟောမသိသေးတဲ့လူတွေလည်းရှာပြီးတော့ကြည့်ကြပါ photopea တဲ့ကျွန်တော်တို့ online ရှိမှရတယ်နော်ဒါကဒီကောင်လေးလိုတော့ offline မဟုတ်ဘူးပြအာသူကတော့ကျွန်တော်တို့ internet လုံမယ်သူက chrome ကနေတရရဲ့ဝင်သွားတာပေါ့နော် application เนี่ยကနေတက်စင် အဟံပြီးတော့ကျွန်တော်ကွန်ပျူတာမှာလုပ်လို့ရတဲ့ function တွေတော်တော်များများကိုဒီ photo ပြီးရဲ့မှာထည့်ပေးထားတယ်ပေါ့နော်။ Okay ဒီခံပြီးကြည့်ပေးကြပါ။ကျွန်တော်လွန်သွားလေးရှိမှာလွန်သွားလေးကတော့ပြီးဝင်ပြန်ပြီးတော့ညှိလို့ရတယ်ပေါ့နော်။ okay လ like. ွန like ်တေ no? okay. like nice. j avi, j avi, ာ်လေးလို့ပြန်ညှိမယ်ညှိလို့ဆိုရင်ဒီဘက်ကိုတရားထိထားလိုက်ပြီးလို့ရှိရင်ဒီနာလေးတွေမှောင်ပေးလိုက်ပါဘောနော်အရင်ညှိတော့လဲဘာမှမလုပ်ဘူးပေါ့ကြပါဦးနော် okay ဒီနေရာလေးတွေမှောင်ပေးလိုက်မယ် nice ရပြီရပြီဆိုလို့ရှိရင်တို့အမှန်ကြီးလေးပေးလိုက်ပါမယ်ရပြီနော် အဲ့ဒီလိုရှိရင်ကျွန်တော်ဘတ်တချေထွက်လိုက်မယ်ဘတ်တချေထုတ်ပြီးရင်ဒီဘက်ကိုသွင်းမယ်အဲကျွန်တော်ဒီမှာ double exposure ရှာလေးဝင်မယ် exposure ရှာလေးယူပြီးဒီကောင်လေးကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဆုံးနာ down ထားတယ်ဒီဒီကောင်လေးကိုထည့်မယ်ပေါ့ Okay ဒီကောင်လေးကိုကျွန်တော်တို့ဘလောက်လောက် size ထည့်မယ်ထည့်ရင်လည်းကိုကိုထည့်ရင်လည်း size လောက်တွေ့ချေပေါ့နော် okay yabi ဟဲ့ဒီလိုရှင်ဒီဟာလေးကိုနှိပ်ပါနှိပ်ပြီးလို့ရှင် add မန်ကျီလေးပေးလိုက်ပါပြီးလို့ရှင်တော့အပေါ်ကနေပြီးတော့ဒီထဲလေးဝင်မယ် ui လေးထဲကိုတွဲမယ်ဒီကောင်းလေးကိုလိုက်ပြီးတော့ဖြင်းမှာပို့ โอเคย่าပ okay, ါบิย่าบิဆိုလို့ရှိရင်တော့ကျွန်တော်တို့အမှန်ကြီးလ no. ေးပေးလိုက်ပါမယ်အမှန်ကြီးလေးပေးလိုက်ပြီးဒီဘက်ကမြားလေးနဲ့ထွင်မယ်ဖောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာအလဲယောင်လေးတိုးမယ်ပေါ့ကျွန်တော်တို့ရဲ့အခွက်ကိုကျွန်တော်တို့မျက်ခွက်လေးကိုပေါ့နော်လဲယောင်တိုးမယ်ဆိုလို့ရှိရင်ဒါလေးကိုနှိပ်ပါပြီးလို့ရှိရင်ဒီမျက်နှာလေးကိုထောက်မယ် တို့မြင်းလေးတို့ထောက်ပြီးတော့ဟွပြီးလို့ရှင်ကျွန်တော်တို့ဒီမှာဘရီးယက်ဆိုတာလေးကိုကျွန်တော်တို့နည်းလေးအလှပါလေးပြင်ပါမယ်เนาะဟွပြီးလို့ရှင်အမကြီးလေးပေးလိုက်ပါ ကြည့်ဘူးလို့ရင်ဒီ view ရဲ့အထဲမှာဒီကောင်လေးပြင်မှာဗောဟောနော်ဒီလမ်းလေးပြင်လို့ရတယ်ဒါပေမဲ့ဒီကောင်လေးတွေမတိတာမဆိုးလို့ပါโอเคရပြီပြီးရအမဂျေလေးပြေးလိုက်မယ်ပြီးနော်ကျွန်တော်ပြန်ထွက်မယ် သဘီးလို့ရှိရင်တူးလေးကိုသွမ်းမယ် double expo shear ထဲမှာပဲကျွန်တော်တို့နောက်ထပ်ပုံလေးတစ်ပုံယူမယ်ပေါ့ဒီပုံလေးပါဒီပုံလေးကိုယူပြီးလို့ရှိရင်ကျွန်တော်ဒီမှာ address ဆိုတာလေးနဲ့ထည့်မယ်ပြီးတော့အမှန်ကြီးလေးပေးလိုက် Nice ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီမှာနောက်ထပ် slide တဲ့ဒီကောင်လေးနဲ့ကျွန်တော်တို့အခွက်လေးကိုထပ်ပြီးပြင်ကြည့်အောင် မ ੰਜ လီပြလိုက်ပါ nice okay က <Okay. S 1> you know, ြည e, ့်လို့ရရှင်เนาะကျွန်တော်တို့ export လုပ်မယ်ဗို့ကျန်တဲ့ effect တွေအများကြီးထည့်လို့ရသေးเนาะ2ရက်နေပြီးတော့ကျွန်တော်ဗာထည့်လို့ရသေးဒါပဲ export share လိုက်မှာနောက်တစ်ခုစမ်းကြည့်လဲကျွန်တော်တို့ဒီဟိုလေးတွေထည့်လို့ရရဲဒါမျိုးလေးတွေကျွန်တော်အလဲအောင်လေးတွေပေါ့เนาะအောက်တန်းလေးနေထည့်ကြည့်လဲလာမလာတော့မသိလဲတာကြည့်ပါပါစားပါပါ okay edit nice ကျွန်တော်ဒါလေးကိုရှိုးလို့ရရဲเนาะ โอเคပြီးလို့ရှင်တော့မှန်ကြီးလေးပြလိုက်ပါရပါပြီပြီးတော့ကျွန်တော်ဒီမှာ export ဆိုတာလေးရှိပါတယ် export ဆိုမှာ export nice နောက်ခုပုံတစ်ခုရှင်းကြည့်လေအောင်ကျွန်တော်ရဲ့ gallery ထဲဝင်ပါဒါကငူရင်ပုံလေးပါเอ sorry ဒါပြပြီးသားပုံလေးပါကျွန်တော်ငူရင်ပုံလေး ਨੇ တစ်ချက်ရှင်းကြည့်အောင်เนาะอืมငူရင်ပုံရင်ပြီးသားပုံโอเคเนาะတိုင်းတောင်ဖိုးလိုက်โอเคเฮ้ရပါပြီ အဲရင်းနှီးကြနေကြတော့ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးပြီးကြပြကြလို့ပြည်သက်တယောက်ခြေတိုင်ငောအထူးပဲကြည့်တွေ့နေရှိပါတယ်နောက်ထပ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လဲဆုံတွေ့ပါဦးမယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် share link လေးလောက်ပြီးတော့ကူညီပေးကြပါလို့တောင်းဆိုခြင်းပါတယ်ခင်ဗျာအားလုံးပဲ good night ပါကျွန်တော်ရဲ့ဒီ background sorry background photo လေးတွေကိုတော့အဲကျွန်တော်ရဲ့ description မှာကျွန်တော် download link လေးချပြထားမယ်အဲပြီးလို့ရှိရင်ကျွန်တော်ကို messenger မှာသိရလို့ပဲဖြစ်ဖြစ်ဟိုကျွန်တော် facebook page သိရလို့ပဲဖြစ်ဖြစ် လာပြီးတော့တောင်းလို့ရပါတယ်ကျွန်တော် free ပေးမှာပေါ့နော်ကျွန်တော် download လိမ့်မဟုတ်ပါဘူး messenger ရော facebook တော့ဆိုရင်တော့ကျွန်တော် messenger နေတိုက်ရိုက်ပို့ပေးမှာပေါ့အဲ youtube ကနေပဲတိုက်ရိုက်လူတွေဆိုရင်တော့ဟိုကျွန်တော်ရဲ့ description အောက်ဆုံးမှာကျွန်တော်ရဲ့ facebook pay link ရှိပါတယ် page ကနေလည်း page လေးကိုလည်းလဲလာကြပါအောင်လို့တောင်းဆိုချင်ပါတယ်အဲကျွန်တော် youtube ကတင်ပြီးသား video နှစ်ရက်နေရင်တော့ sorry ဒီနေ့မနှက်ဖြန်ညပေါ့နော်မနှက်ဖြန်ညဆိုရင်တော့ကျွန်တော်ရဲ့ video ပဲတင်ပေးမှာပေါ့နော် page မှာတော့ဟိုတစ်ရက်တော့နောက်ကျမယ်ပေါ့ဗျာပေးမှာတင်တဲ့ video ကတော့ youtube ပဲကျွန်တော် youtube မှာအရင်ဆုံးတင်ပေးမှာဖြစ်ပါတယ် အားလုံးပဲအဆင်ပြေကြပါသေးဗျ။ good night ပါ။